သစ်ပေါ်ထွက်လာမယ်ဆိုရတဲ့အနေနဲ့နိုင်ငံရေးအကျဉ်းသားတွေနဲ့ပတ်သက်တဲ့ထောင်နှင်းဥပဒေတွေအပြင်တရားစီရင်ဥပဒေတွေကိုအသစ်ပြန်လည်ရေးဆွဲခြင်းပြင်ဆင်ခြင်းတွေဆောင်ရွက်သွားဖို့လိုအပ်နေတဲ့အကြောင်းကို MGN သတင်းနဲ့အောင်ဆန်းကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရတားဆိုးရပြောင်းလဲလာပြီးတဲ့နောက်မှာနိုင်ငံရေးကျင်းသားတွေကူညီစောင့်ရှောက်ရေးအဖွဲ့အနေနဲ့ဆက်လက်ရည်တည်ပြီးထောင်ရင်းကျင့်သုံးနေတဲ့ဥပဒေတွေအပြင်တရားရေးဆိုင်ရာဥပဒေတွေကိုပြင်ဆင်ခြင်းပယ်ဖျက်ခြင်းတွေလုပ်ဖို့ဆက်လက်ရည်တည်လုပ်ကင်သွားမယ်လို့ AAPP ကိုဦးဆောင်နေသူကိုဘိုကြီးက MCN သတင်းဌာနကိုပြောကြားလိုက်ပါတယ်။ကျွန်တော်တို့ကတော့ဒီဟိုမှာဖိနှိပ်တဲ့ဥပဒေတွေကိုကျွန်တော်တို့ဥပဒေစာအုပ်ထဲကနေဖယ်ရှားပေးဖို့ဆိုတော့ကကျွန်တော်တို့ AAPP ရဲ့လုပ်ငန်းစဉ်တွေအတစ်ခုဖြစ်ပါတယ်။အဲ့ဒီအတွက်ကတော့ကျွန်တော်တို့အစိုးရနဲ့ပဲဖြစ်ဖြစ်ဒီတက်မတော်နဲ့ပဲဖြစ်ဖြစ်ဒီဟိုအမတ်တွေနဲ့ပဲဖြစ်ဖြစ်ပေါ့တွတ်တော်အမတ်တွေနဲ့ဆိုပြီးကျွန်တော်တို့လုံလုံရသမျှပူးပေါင်းဆောင်ရွက်ဆောင်မှာဖြစ်ပါတယ်ဒါကတိုင်းပြည်ရဲ့ကောင်းကျိုးအတွက်ဖြစ်ပါတယ်မြန်မာနိုင်ငံမှာပြုပြင်ပြောင်းလဲရမှာတော့အများကြီးရှိပါတယ်အဲ့ဒီထဲမှာအဓိကကျတာကပြည်တယ်စီရင်ခြင်းဆိုင်ရာစနစ်တစ်ခုလုံးကိုပြုပြင်ပြောင်းလဲရမယ်အဲ့လိုပြည်တယ်စီရင်ခြင်းဆိုင်ရာစနစ်တစ်ခုလုံးကိုပြုပြင်ပြောင်းလဲမယ်ဆိုလို့ချင်းကျွန်တော်တို့ဥပဒေဟိုဥပဒေပြုပြင်ပြောင်းလဲရေးတွေလုပ်ရအောင်institutional reform အဲ့တော့ကရဲကိုပြုပြင်ပြောင်းလဲရမှာလည်းရှိတယ်ဒီတက်မတော်ကိုပြုပြင်ပြောင်းလဲရမှာလည်းရှိတယ်တရားရေးဌာနတွေကိုပြုပြင်ပြောင်းလဲရမှာလည်းရှိတယ်အဲ့လိုပဲအကျဉ်းထောင်ကိုလည်းပြုပြင်ပြောင်းလဲရမှာရှိတယ်အဲ့ဒီအတွက်လိုအပ်တဲ့ဥပဒေတွေကိုလည်းကျွန်တော်တို့အသစ်ပြုစုတင်တဲ့ဟာတွေပြုစုရမယ်ဥပမာရှိပြီးသားဥပဒေတွေကိုပြန်လဲစမ်းစစ်ရမယ်သုံးသပ်ပြီးလို့ချင်းပြုပြင်မလားဖြုတ်ပြင်မလားအသစ်ဆွဲမလားဆိုတဲ့ဟာတွေကိုကျွန်တော်တို့ထပ်ပြီးလုပ်ရမှာလည်းရှိပါတယ်ဒါကတော့ကျွန်တော်တို့တဖွဲ့တည်းတော့လုပ်လို့မရဘူးကျွန်တော်တို့အစိုးရနဲ့ကောလွတ်တော်နဲ့ကောဒီတက်မတော်ကောတရားရက်ပတ်အဖွဲ့အစည်းတွေကိုပူးပေါင်းပြီးလုပ်ဆောင်ရမှာပါကျွန်တော်တို့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာကိုကာကွယ်ဖို့အတွက်ကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်ရမှာအဲ့ဒီထဲမှာအထူးအရေးကြီးဆုံးကအချုပ်အခြာအာဏာကာကွယ်ဖို့အတွက်ကျွန်တော်တို့လက်နက်ကအထူးကမချဘူးကျွန်တော်တို့အင်ဒီနာချင်းနိုင်ငံနဲ့ကျွန်တော်တို့စစ်အင်အားချင်းဘလို့မှရှင်နိုင်တဲ့အနေအထားတွေမရှိဘူးကျွန်တော်တို့အတွက်အထူးအရေးကြီးဆုံးကတော့ပြည်တွင်းညီညွတ်မှုအဲ့ဒါကကျွန်တော်တို့တိုင်းရင်းသားတွေနဲ့ကျွန်တော်တို့ညီညွတ်ရပါမယ်အဲ့လိုညညို့ဖို့ဆိုလို့ချင်းပြည်တွင်းစစ်ရက်ဆဲမယ်သူတို့နဲ့ပြည်တွင်းညညို့ဖို့တည်ဆောက်မယ်ပြီးလို့ချင်းကျွန်တော်တို့ရဲ့နိုင်ငံရေးရာ policy အဲ့ဒါကတကယ်ကိုကောင်းမွန်တဲ့နိုင်ငံရေးရာ policy ဖြစ်ဖို့လိုပါတယ်ဒီနှစ်ခုနဲ့ကျွန်တော်တို့အချုပ်အခြာအာဏာကိုကာကွယ်ရမယ်အဲ့လိုပဲနောက်ပြည်တွင်းဒီရာဇဝတ်မှုတွေတိုးပွားလာတဲ့ကိစ္စတွေရှိပါတယ်အဲ့ဒီဟာကိုကြော်ပွားရေးအတွက်ကျွန်တော်တို့လုပ်ရအောင်အဲ့တော့ကတော့ဆက်စလုံးပြောတဲ့ဒီပြည်တန်စီရင်ခြင်းဆိုင်ရာစနစ်တွေကိုပြုပြင်ပြောင်းလဲရမယ်ပြည်သူရဲကအခုအင်အား7000ပဲရှိပါတယ်ဒီအင်အား7000နဲ့လူဦးရေ50တန်းကိုတုံ့ပြန်မှုပေးဖို့ဆိုတော့မဖြစ်နိုင်ဘူးအဲ့အတွက်ဒီရဲကိုလည်းကျွန်တော်တို့ဒီထက်ပိုပြီးတော့အင်အားကြီးထွားအောင်နောက် capacity ပေါ့နော်သူတို့ရဲ့ဒီအခြေအသွေးတွေဒီထက်ပိုမြင့်လာအောင်သူတို့ရဲ့ဒီလူမျိုးမှုအစစ်အတန်းတွေဒီထက်မြင့်လာအောင်ဒါတွေကိုလည်းကျွန်တော်တို့ကတစ်ဖက်ကဟိုစူးစမ်းမှကိစ္စတွေရှိပါတယ်အဲ့လိုမျိုးဘက်ပေါင်းစုံကနေပြီးပြင်ပြောင်းလဲတဲ့အခါကျတော့မှတိုင်းပြည်ကရာဇဝတ်မှုကျော့ပွားလာမယ်အဲ့လိုရာဇဝတ်မှုတွေကျော့ပွားလာတော့အခါကျတော့မှပြည်သူပြည်သားတအူးချင်းရဲ့လုံခြုံမှုကအဲ့တော့မှဖြစ်လာနိုင်မှာပါအခုဆိုရင်ပြည်သူတွေကစိုးတထင်းထင်းနဲ့ဖြစ်နေတာလို့ရှိတယ်သူတို့မလုံခြုံဘူးလို့ခံစားနေရတာရှိတယ်။ဒါကကျွန်တော်တို့လုံခြုံရေးစီးတွေပေါက်နေတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။နောက်အချုပ်ချက်အာဏာရလည်းကျွန်တော်စီးပေါက်နေတယ်လို့ပြောလို့ရတယ်။ပြည်တွင်းလုံခြုံမှုစီးတွေလည်းပေါက်နေလို့ရတယ်။ဒါကလုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲမှုဆိုတာတကယ်လို့လုပ်ကိုတော့မကိစ္စဘူး။ပြည်တွင်းတည်ငြိမ်အင်ချမ်းဖို့ဆိုတာလက်နက်အင်အားကအဓိကမကြပဲပြည်တွင်းညီညွတ်ရေးသာအဓိကကြတဲ့အပြင်ပြည်တွင်းမှာဖြစ်ပေါ်နေတဲ့ရာဇဝတ်မှုတွေမတိုးပွားလာအောင်ရဲအင်အားတွေကိုလည်းဖြည့်တင်းဖို့လိုတယ်လို့ကိုဗိုလ်ကြီးကအခုလိုပြောပါတယ်။ကျွန်တော်မြန်မာနိုင်ငံရဲ့အချုပ်ချက်အာဏာကိုကာကွယ်ဖို့အတွက်ကျွန်တော်တို့ပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်ရအောင်အဲ့ဒီထဲမှာအထူးအရေးကြီးဆုံးကအချုပ်အခြာအာဏာကာကွယ်ဖို့အတွက်ကျွန်တော်တို့လက်နက်ကအထူးကမချဘူးကျွန်တော်တို့အင်ဒီနာချင်းနိုင်ငံနဲ့ကျွန်တော်တို့စစ်အင်အားချင်းဘလို့မှရှင်နိုင်တဲ့အနေအထားတွေမရှိဘူးကျွန်တော်တို့အတွက်အထူးအရေးကြီးဆုံးကတော့ပြည်တွင်းညီညွတ်မှုအဲ့ဒါကကျွန်တော်တို့တိုင်းရင်းသားတွေနဲ့ကျွန်တော်တို့ညီညွတ်ရပါမယ်အဲ့လိုညီညွတ်ဖို့ဆိုလို့ချင်းပြည်တွင်းစစ်ရက်ဆဲမယ်သူတို့နဲ့ပြည်တွင်းညီညွတ်ရေးကိုတည်ဆောက်မယ်ပြီးလို့ချင်းကျွန်တော်တို့ရဲ့နိုင်ငံရေးရာ policy အဲ့ဒါကတကယ်ကိုကောင်းမွန်တဲ့နိုင်ငံရေးရာ policy ဖြစ်ဖို့လိုပါတယ်ဒီနှစ်ခုနဲ့ကျွန်တော်တို့အချုပ်အခြာအာဏာကိုကာကွယ်ရမယ်အဲ့လိုပဲနောက်ပြည်တွင်းဒီရာဇဝတ်မှုတွေတိုးပွားလာတဲ့ကိစ္စတွေရှိပါတယ်အဲ့ဒီဟာကိုကြော်ပွားရေးအတွက်ကျွန်တော်တို့လုပ်ရအောင်အဲ့တော့ကတော့ဆက်စလုံးပြောတဲ့ဒီပြည်တန်စီရင်ခြင်းဆိုင်ရာစနစ်တွေကိုပြုပြင်ပြောင်းလဲရမယ်ပြည်သူရဲကအခုအင်အား7000ပဲရှိပါတယ်ဒီအင်အား7000နဲ့လူဦးရေ50တန်းကိုတုံ့ပြန်မှုပေးဖို့ဆိုတော့မဖြစ်နိုင်ဘူးမြို့သားဒီမိုကရေစီအဖွဲ့ချုပ်ကတင်သွင်းတဲ့ဦးထင်ကျော်ကိုနိုင်ငံတော်သမ္မတအဖြစ်ပြည်ထောင်စုလွှတ်တော်ကအတည်ပြုပြီးတဲ့နောက်မတ်လ18ရက်နေ့မနက်ဖြန်မှအစိုးရအဖွဲ့ကိုတင်ပြရမှာဖြစ်ပါတယ်ခင်ဗျာ Thank you.